တိန်ဝင်ကြီးချုပ်အိန်ဒိုနာကအဒါစီဂိတ်တွေကိုကားနဲ့ဝင်တိုက်တဲ့အမျိုးသားတဦးကိုလန်ဒန်မက်ထရိုပိုလီတန်ရဲတပ်ဖွဲ့ကဖမ်းဆီးထားလိုက်ပါတယ်။မေ25ရက်ကကားတစ်စီးဟာဒေါင်းနင်းလမ်းမှာရှိနေတဲ့ယာယီတပ်ထူထံအဒါစီတွေကိုဝင်တိုက်ခဲ့တာဖြစ်ပါတယ်။မျက်မြင်တယောက်ကရဲတွေဟာအမျိုးသားတဦးကိုကျင်ဆက်တနတ်တွေနဲ့ချိန်ထားပြီးမြေပေါ်ကိုမှောက်နေဖို့အမိန့်ပေးခဲ့ပြီးအဲ့ဒီနောက်မှာဖမ်းဆီးသွားတာလို့ပြောပါတယ်။ဒီဖြစ်စဉ်မှာထိခိုက်ဒဏ်ရာရသူမရှိခဲ့ပါဘူး။ရင်မောင်းအမျိုးသားဟာမစင်မချင်းမောင်းနှင်မှုအပါအဝင်ရာဇဝတ်ကြောင်းဆွဆွဲချက်တချို့နဲ့ရင်ဆိုင်ရပွဲရှိပေမဲ့ရင်တိုက်မှုဟာအကြမ်းဖက်ဝါဒနဲ့ဆက်ဆက်တဲ့အထောက်အထားမျိုးတော့မတွေ့ရဘူးလို့ရဲတွေကပြောပါတယ်။အခင်းဖြစ်ချိန်မှာဝင်ကြီးချုပ်အိန်ဒိုထဲမှာဗြိတိန်ဝင်ကြီးချုပ်ရီရှိဆူနက်လည်းရှိနေခဲ့တယ်လို့သိရပါတယ်။ရင်တိုက်မှုပြီးဝင်ကြီးချုပ်အိန်ဒိုအပြင်အစိုးရရုံးတချို့နဲ့ဆက်သွယ်ထားတဲ့လမ်းထဲမှာရွှေ့ပြောင်းမှုတချို့လှုပ်ဆောင်ခဲ့ရပါတယ်။မိနစ်ပိုင်းလောက်အကြာမှာတော့ရင်တိုက်မှုဖြစ်ခဲ့တဲ့2009မော်ဒယ်ကီရာမော်တော်ကားကိုကရိန်ကားနဲ့ဆွဲထုတ်သွားတာလည်းတွေ့ရပါဗျ။ဒေါင်းနင်းလမ်းမှာရှိနေတဲ့ဝင်ကြီးချုပ်အိန်တော်ဟာ1992ခုနှစ်ကအကြမ်းဖက်တိုက်ခိုက်မှုတစ်ခုကြုံတွေ့ခဲ့ပြီးအဲ့ဒီနောက်ပိုင်းလုံခြုံရေးအစီအမံတွေကိုတင်းကျပ်ထားပါဗျ။အဲ့ဒီတုန်းကဖြစ်စဉ်မှာအိုင်ရာခွဲထွက်ရေးတပုံအဖွဲ့ကဝင်ကြီးချုပ်အိန်တော်ကိုလက်လုံမော်တာတစ်ခုနဲ့ပြစ်ခတ်တိုက်ခိုက်ခဲ့တာကြောင့်လူ၄ဦးဒဏ်ရာရခဲ့ပါဗျ။